အားလုံးပဲမင်္ဂလာပါရှင်ချိုကူကင်း channel မှာပြန်လည်ကြိုဆိုပါရရှင်ကျွန်မဒီနေ့တော့မုတ်လေးလှုပ်စားမယ်ပေါ့နော်လွယ်လွယ်ကူကူနဲ့မနေ့ခင်းလေးမှာမြန်မြန်ဆန်ဆန်လေးလှုပ်စားလို့ရတဲ့မပဲကြော်လေးလှုပ်စားပါမယ်ရှင်အားလုံးပဲ like ပါကြည့်ရှုပေးကြပါအောင်နော်ကျွန်မမပဲကြော်လှုပ်ရှားဖို့အတွက်မှုေးမပဲကြော်တုတ်ကလေးကိုအသုံးပြုထားပါတယ်ရှင်အဲ့ဒီအမှုန့်လေးကိုတော့ကျွန်မရေလေးနဲ့ဖြော်ပြီးတော့စားလေးရဲ့အချိုမုတ်ကလေးရဲ့ထည့်ပြီးတော့ကျဲကျဲလေးဖြော်ပြီးတော့ကြော်စားပါမယ်နော်သူကပြစ်ပြစ်လေးလည်းဖြော်လို့ရပါတယ်ရှင်ပြစ်ပြစ်လေးဖြော်ပြီးတော့ဒီလိုအကွင်းလေးတွေပေါ့နော်ပုံမှာပြထားတဲ့အတိုင်းအကွင်းလေးတွေလှုပ်ပြီးတော့လဲကြော်စားလို့ရပါတယ်ကျွန်မကြော်စားဖို့ပါတယ်ပြစ်ပြစ်ကြီးကြတော့ကျွန်မအရင်မကြိုက်တဲ့အတွက်ကျွန်မတော့ကျဲကျဲလေးပဲပေါ့နော်ကြော်စားပါတယ်ရှင်မနေ့ခင်းလေးမှာကော်ဖီလေးနဲ့ပဲတောက်ပေါ့နော်ကောင်းမွန်ပါတယ်စားလို့လည်းကောင်းပါတယ်ရှင်ခုဆိုရင်တော့ကျွန်မအဲ့ဒီအမှုန့်တွေကိုအရသာအတွက်စားရဲ့အချိုမှုတ်ကလေးရဲ့ထည့်ပါတယ်ရှင်ငရုတ်သီးစိမ်းတို့ပြင်းတော်သိန်းတို့လည်းထည့်ရပါတယ်ရှင်ကျွန်မကတော့အလွယ်တကူပဲပေါ့နော်မထည့်တော့ပါဘူးအဲ့လိုလေးပဲကြော်စားပြစ်ပါတယ်ရှင်ဖြည်းဖြည်းချင်းပေါ့နော်ရေလေးထည့်လိုက်မှုေးလိုက်ရေလေးထည့်လိုက်မှုေးလိုက်နဲ့ကိုလိုချင်တဲ့အနေထားထိရအောင်လို့မှုေးပေးရပါမယ်ရှင်ကြာကြာလေးမှုေးပေးရပါမယ်ရှင်ခုဆိုရင်လည်းပြစ်သေးတယ်ပေါ့နော်အဲ့ဒီအတွက်ကျွန်မရေလေးထပ်ထည့်ပါတယ်ဟုတ်ကဲ့ရေထပ်ထည့်ပါတယ်ရှင်ကျမကတော့အဲကြဲကြဲလေးပဲပေါ့နော်ကြဲကြဲလေးကြော်တဲ့အခါမှာမုတ်သားလေးကအပြင်လေးကရွပြီးတော့အထဲထဲမှာလည်းမွမွလေးနဲ့ပေါ့နော်ပို့ပြီးစားကောင်းပါတယ်ရှင်ပြစ်ပြစ်ဖြော်တာထက်ကြဲကြဲလေးဖြော်ပြီးကြော်စားတာပို့ပြီးတော့ကောင်းပါတယ်ရှင်ဒါကတော့တငယ်ချင်းတို့စိတ်ကြိုက်ပါနော်ပြစ်ပြစ်ကြော်စားလဲလှုပ်စားလို့ရပါတယ်ကျမတော့ဒီနေထားလေးကိုပို့ကြိုက်တဲ့အတွက်ဒီလိုလေးပဲကြော်စားပြစ်ပါတယ်ရှင်အခုဆိုရင်တော့ကျွန်မစီအရင်ဆုံးထည့်ပါမယ်နော်စီလေးတော့နည်းနည်းများများထည့်ရပါတယ်ရှင်ဟုတ်အကျော်လေးကစီတော့နည်းနည်းလေးစုပ်တယ်ရှင်အဲ့လိုဇုံလေးနဲ့ခတ်ပြီးတော့ပေါ့နော်ထည့်လိုက်ရုံပါပဲလွယ်လွယ်ကူကူပါပဲရှင်အဲ့တထုပ်ဆိုရင်ကျွန်မ22ခုရပါတယ်ရှင်ဒီဇုံလေးနဲ့ပေါ့နော်ထမင်းစားဇုံလေးနဲ့ခတ်ပြီးထည့်တာ22ခုရပါတယ်ရှင်အဲ့ဒါဆိုမိသားစုအားလုံးစားလို့ရပါတယ်ရှင်ကော်ဖီလေးနဲ့ပေါ့နော်ဖြော်တောက်ရင်မနက်ခင်းအတွက်အရန်ကိုလွယ်ကူတဲ့စားလို့လည်းကောင်းတဲ့အကျော်လေးပဲဖြစ်ပါတယ်ရှင်ကိုယ့်အိမ်မှာကိုကြော်တဲ့ခါကျတော့စီပိုတန့်တာပေါ့နော်ဟုတ်ကဲ့ဟိုဘက်ဒီဘက်ကလေးတွေလှန်ပေးရပါမယ်ရှင်အရင်လည်းကြော်စရာမလိုပါဘူးเนาะသူကအထဲထဲမှာနည်းနည်းလေးကြော်တာနဲ့ကိုကြက်ပါတယ်ရှင်ခုနေထားလောက်ဆိုရင်တော့ကျွန်မရတဲ့အတွက်အိုးရရနေပြီးတော့ဆဲယူပါတယ်ရှင်အချိန်နဲ့တိတ်မပေးရပါဘူးเนาะညံ့ပါတယ်ဒီအကြော်လေးရလွယ်လွယ်ကူကူလေးပဲမြန်မြန်ဆန်ဆန်နဲ့ပြီးသွားပါတယ်ရှင်ဟုတ်ကဲ့တစ်ခုချင်းစီဆဲယူရမယ်ရှင်အခုဆိုရင်တော့အရသာလည်းကောင်းမွန်တယ်မနက်ခင်း breakfast မှာလွယ်လွယ်ကူကူလည်းလှုပ်စားလို့ရတဲ့မပဲကြော်လေးရပါပြီရှင်ကျမရဲ့ဗီဒီယိုလေးတွေကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်